မင်္ဂလာညချမ်းပါရှင်မင်းစမရဲ့ဂျွန်လာ3ရက်ည9နာရီထိနောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးချင်ပါတယ်ရှင်ကျမစန်းချိန်ပါဒီကနေ့မှတင်ဆက်ပေးချင်တဲ့သတင်းတွေကတော့ဖရူဆိုမြို့နယ်တွင်စစ်ရင်တန်းတိုက်ခိုက်ခံရပြီးတော့စစ်ကောင်စီတပ်ဖွဲ့ဝင်တွေတေဆုံးကစစ်ကား2စီးနဲ့လက်နက်ခဲယမ်းတွေတင်ဆက်ရမိတဲ့သတင်းရောဒေတာမှာတန်ချက်ကကား2စီးပါတဲ့စစ်ကောင်စီတပ်တိုက်ခိုက်ခံရတဲ့သတင်းပြည်သူတွေရဲ့ထောက်ပံ့မှုနဲ့အရေးသွေးပြည့်ဝတဲ့ပစ္စတိုလက်နက်ငယ်တွေထုတ်လုပ်နိုင်ခဲ့ကြောင်းဗီဒီယိုဖိုင်ထုတ်ပြန်တဲ့သတင်းနဲ့တူမြန်မာစစ်ကောင်ဆောင်တွေကိုတရားစွဲနိုင်ရေးတူရကီအာဏာပိုင်တွေပြင်ဆင်နေတဲ့သတင်းအစရှိတဲ့သတင်းတွေကိုတင်ဆက်ပေးသွားမှာပါရှင်ပထမဆုံးတင်ဆက်ပေးချင်တဲ့သတင်းကတော့ကယင်းပြည်နယ်ဖားဆောင်နယ်ဘောလခဲမြို့နယ်ထဲကစစ်ကောင်စီတပ်ရှေ့တန်းစစ်စခန်းတွေကိုရိတ်ခါပို့ပြီးပြန်လာတဲ့စစ်ရင်တန်းကိုဖရူဆိုမြို့နယ်ထားလဲနဲ့နန်းခဲရွာအကြားမှာဂျွန်လ2ရက်နေ့ကကယင်းတပ်တွေပူးပေါင်းတိုက်ခိုက်ခဲ့တယ်လို့သိရပါဗျ။အဲ့ဒီတိုက်ပွဲမှာစစ်ကောင်စီတပ်သားတွေတေဆုံးမှုများပြားပြီးတော့စစ်ဘက်3ရင်အကြီးစီနိုထရက်2စီးအန်တီဒရုန်းဒရုန်းပစ်လက်နက်လက်နက်ငယ်တွေလက်နက်ကြီးကြီးမော်တာဘုံးသီးတွေနဲ့တခြားလက်နက်ခဲယမ်းစစ်အသုံးဆောင်တွေတင်ဆက်ရမိခဲ့တယ်လို့ KNDF တပ်ဖွဲ့ဝင်းနေစီကသိရကြောင်းအေရဝတီတိုင်းမှာဖော်ပြထားပါတယ်ရှင်ရောဒေတာကသတင်းနဲ့ဆက်ချင်ပါတယ်တန်ချက်ကကား2စီးပါဝင်တဲ့စစ်ကားအစီး60ပါတဲ့စစ်ကောင်စီစစ်တောင်းကို2ကြိမ်တိုင်စီးကြိုတိုက်ခိုက်ခဲ့ရမှာတရင်မှုထက်ရာထူးကြီးသူတအူအပဝင်အယောက်30ကျော်သေဆုံးခဲ့တယ်လို့ရောဒေတာကာကွယ်တပ်ဖွဲ့ရော Defense Force ကသတင်းထုတ်ပြန်ထားပါတယ်မကွေးတိုင်းရောဒေတာကျောမြို့ကပ္ပစ23ကနေကံကောမြို့ကိုဥတီထွက်ခွာလာတဲ့စစ်ကောင်စီစစ်တောင်းကိုဂျွန်လ2ရက်မနက်၈နာရီကနေ၈နာရီခွဲမှာပုံတောင်ပုံညာဒေသကာလန်ပိုင်းတနေရာမှာဒေသခံ YDF ကလက်နက်ကြီးမိုင်းတွေနဲ့တိုက်ပွဲဖော်ဆောင်ခဲ့တာဖြစ်တယ်လို့သိရပါဗျ။တန်ချက်ကာကကအောက်ကဘိန်းလုံးပါတဲ့အပေါ်မှာဆက်လက်နဲ့ပါတဲ့ပုံစံမှာကျန်တာတွေကလူတင်တဲ့ကားပါပုံညာအစင်းမှာဖြစ်တာပါပထမပွိုင်မှာလက်နက်ကြီးနဲ့ပြတ်တော့ကားနှစ်စီးကတော်တော်ပျက်စီးသွားတယ်မောင်းလို့တော့ရသေးတယ်အဲ့မှာ10ယောက်ကျော်သေးတယ်ဒဏ်ရာပြင်းထန်သူတွေများတယ်တယင်းမှုအစင်းထက်မနှိမ့်တဲ့သူပါတေးသွားတယ်သူ့ကို9နာရီကျော်ကျော်လောက်မှာရဟတ်ရင်နဲ့လာခေါ်သွားတယ်လို့ရောဒေတာကာကွယ်ရေးတပ်ဗဟိုဌာနချုပ်ပြန်ကြားရေးတာဝန်ခံကမင်းစမကိုပြောပါတယ်ဒုတိယပွိုင်မှာတော့လေးစီးမှာနောက်ဆုံးကနှစ်စီးကိုခွဲလိုက်တယ်အဲ့မှာကားပေါ်ကနေခုံစင်းကြတယ်အဲ့ဒီစစ်သားအုပ်ထဲကိုလက်နက်ကြီး၅လက်နဲ့ပစ်တာအယောက်20ကျော်လောက်သေးတယ်ဒဏ်ရာရတဲ့သူတွေကတော်တော်များတယ်လို့ပြန်ကြားရေးတာဝန်ခံကဆိုပါတယ်အဲ့ဒီတိုက်ခိုက်မှုကိုရောဒေတာကာကွယ်ရေးတပ်တယင်း73ကတိုက်ခိုက်ခဲ့တာဖြစ်ပြီးတော့တော်လန်ရေးရဲဘော်တွေထိခိုက်မှုမရှိကြောင်းရော Defense Force YDF ရဲ့သတင်းထုတ်ပြန်ချက်မှာပါရှိပါတယ်ရောဒေတာကာကွယ်တပ်ဖွဲ့ဟာကပ္ပစ23ကနေပထမတုပ်အနေနဲ့ထွက်လာတဲ့စစ်ကောင်စီတပ်ရဲ့ရင်တန်း8စီးဒုတိယတုပ်ထပ်မံထွက်ခွာလာတဲ့ရင်4စီးတို့ကိုစောင့်ကြိုတိုက်ခိုက်ခဲ့တာဖြစ်ပါတယ်ရှင်။နောက်ထပ်တင်ဆက်ပေးချင်တဲ့သတင်းကတော့ပြည်သူတွေရဲ့ထောက်ပံ့မှုတွေကြောင့်အရေးသွေးပြေဝပြီးတော့လုံခြုံစိတ်ချရပြီးတိုက်ပွဲဝင်ဖို့အသင့်ဖြစ်နေတဲ့ပစ္စတိုလက်နက်ငယ်တွေကိုအောင်မြင်စွာထုတ်လုပ်နိုင်ခဲ့ကြောင်းAssist Army PDF MMU ကဒီကနေ့ဂျွန်လ3ရက်နေ့မှာဗီဒီယိုဖိုင်နဲ့တကွထုတ်ပြန်ထားပါတယ်9mm Semi Auto Pistol ကို Assist Army PDF MMU နဲ့ Assist Army PDF MDY တို့ပူးပေါင်းပြီးတော့အောင်မြင်စွာထုတ်လုပ်နိုင်ခဲ့တာဖြစ်တယ်လို့မိဘပြည်သူတွေကိုအသိပေးတင်ပြထားပါတယ်Assist Army PDF MMU အနေနဲ့ရဲစွန်းတပ်တိပြေဝပြီးတော့ထူးချွန်ပြောင်မြောက်စွာတိုက်ပွဲဝင်နိုင်တဲ့အထူးလက်ရွေးစင်ကွန်မန်ဒိုတပ်ရင်းသစ်ရဲဘော်တွေအတွက်ပထမဆုံးအကြိမ်လက်နက်တပ်ဆင်ပေးနိုင်ခဲ့ပြီးတော့ကြန့်ရှိနေသေးတဲ့ရဲဘော်တွေကိုလက်နက်တပ်ဆင်ပေးနိုင်ဖို့အတွက်လည်းလိုအပ်ချက်များစွာရှိနေသေးကြောင်းသိရှိရပါတယ်။ဒါကြောင့်ကြန့်ရှိနေသေးတဲ့တပ်ရင်းတွေနဲ့ရဲဘော်တွေကိုလက်နက်ခဲယမ်းပြည့်စုံစွာတပ်ဆင်ပေးနိုင်ဖို့နဲ့လက်နက်ခဲယမ်းထုတ်လုပ်ရေးအဖွဲ့မှပို့ပြီးတော့စမ်းသစ်လုံခြုံစိတ်ချစွာအသုံးပြုနိုင်တဲ့လက်နက်ကြီးလက်နက်ငယ်တွေထပ်မံထုတ်လုပ်နိုင်ဖို့အတွက်လိုအပ်တဲ့စက်ပစ္စည်းကုန်ကြမ်းတွေကိရိယာများစွာအတွက်လည်းသက်စွမ်းသမျှကူညီပေးကြဖို့ပြည်သူတွေကိုတောင်းဆိုထားပါတယ်ရှင်နောက်ဆုံးတင်ဆက်ပေးချင်တဲ့သတင်းကတော့အာဏာသိမ်းမြန်မာစစ်ကောင်ဆောင်ဗိုလ်ချုပ်မူကြီးမင်းအောင်လှိုင်အပါအဝင်တာဝန်ရှိသူတွေကိုတရားစွဲနိုင်ရင်တူရကီအစိုးရရှေ့နေများယုံကစတင်ပြင်ဆင်နေပြီဖြစ်တယ်လို့တူရကီကလာတဲ့သတင်းတွေကသိရပါဗျ။မြန်မာစစ်ကောင်ဆောင်တွေကိုတရားစွဲနိုင်ရေးကိုမြန်မာအရေးတက်ကြွလှုပ်ရှားတဲ့အရက်ဖက်အဖွဲ့တစ်ခုဖြစ်တဲ့မြန်မာနိုင်ငံတာဝန်ခံမှုစီမံချက် MAP အဖွဲ့ကတူရကီအာဏာပိုင်တွေထံတိုက်တွန်းခဲ့တာပါ။
MAP အနေနဲ့မြန်မာပြည်တွင်ကညှဉ်းပန်းနှိပ်စက်မှုတွေမှာပါဝင်တဲ့စစ်အုပ်စုဝင်တာဝန်ရှိသူတွေရဲ့အမိတွေကိုစုစည်းပြီးတော့တူရကီတရားရုံးနဲ့နိုင်ငံတကာရဲတပ်ဖွဲ့ထံပေးပို့သွားမှာဖြစ်တယ်လို့ဂျွန်လ၁ရက်မှာကြေညာချက်ထုတ်ပြန်ထားပါတယ်MAP အဖွဲ့ဒါရိုက်တာ Chris Gannes ကတာဝန်ရှိသူတွေကိုဖမ်းဆီးအရေးယူနိုင်ဖို့တူရကီအာဏာပိုင်တွေကိုတောင်းဆိုထားပါတယ်ခုလိုထောက်ပံ့ကူညီခဲ့တဲ့တူရကီအစိုးရကိုကျေးဇူးတင်ပါတယ်လို့ဆိုထားပါတယ်2016ခုနှစ်ကမအောင်မြင်ခဲ့တဲ့စစ်အာဏာသိမ်းမှုကိုကြုံခဲ့ရတဲ့တူရကီနိုင်ငံဟာမြန်မာနိုင်ငံမှာစစ်အာဏာသိမ်းမှုဖြစ်ပွားပြီးတဲ့နောက်မြန်မာစစ်တပ်ကိုလက်နက်ရောင်းချမှုပိတ်ပင်လိုက်တဲ့နိုင်ငံတွေထဲမှာပါဝင်ခဲ့ပါတယ်။နိုင်ငံရေးအကျဉ်းသားများကူညီစောင့်ရှောက်ရေးအသင်း AAPP ရဲ့အချက်လက်တွေအရမြန်မာနိုင်ငံမှာအာဏာသိမ်းမှုဖြစ်ပွားခဲ့တဲ့2021ဖေဖော်ဝါရီလ1ရက်နေ့ကနေ2022ဇွန်လ2ရက်ထိစစ်ကောင်စီလက်ချက်နဲ့တပ်ဖြတ်ခံရသူ1883ရှိပြီးတော့ဖမ်းဆီးခံထားရသူ13926ရှိကြောင်းသိရှိရပါတယ်ရှင်မေဇမရဲ့ဇွန်လ3ရက်ည9နာရီထိနောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးခဲ့တာပါကြည့်ရှုအားပေးတဲ့အတွက်ကျေးဇူးအထူးတင်ရှိပါတယ်မြန်မာပြည်သူတွေဘေးအန္တရာယ်ပေါင်းကကင်းဝေးကြပါစေရှင်